ဲတူတဲ့ခင်မီနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရဲ့တင်လေးတမောတာစီဒီဘလာတင်လေးထောင်းစဲမခွဲခွာသူအလုံးနဲ့တနည်းဆုံးမှာညီလာခံတတိယနေ့မှာတော့အစိုးရနဲ့တက်မတော်အစုဖွဲ့တွေပါဝင်တိုင်းသားလက်နက်ကိုင်ဖွဲ့တွေနိုင်ငံရေးပါတီတွေကဖွဲ့စည်းအုပ်ချုပ်ပုံနဲ့ဆိုင်တဲ့အခြေခံသဘောတရားတွေကိုစာရင်းဖတ်တင်သွင်းခဲ့တာပဲဖြစ်ပါတယ်။ညီလာခံကိုတက်လာတဲ့ဖွဲ့စည်းတိုင်းဟာတင်ပြတဲ့အကြောင်းအရာတွေမတူပေမဲ့ဘုံရီမှန်းချက်ကတော့အတူတူပဲဖြစ်တယ်လို့ဒေါ်စောမြရာသာလင်းကဆိုပါတယ်။စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်ဖို့အဖွဲ့တိုင်းကလိုလားနေပြီးဒီအတွက်ဆက်လက်ကြိုးစားဖို့လိုသလိုဒီညီလာခံကြီးကနေတဆင့်အဖွဲ့အစည်းတွေရဲ့ဆန္ဒသဘောထားတွေကိုပြည်သူတွေလည်းသိခဲ့ရတာကြောင့်အစိုးရအနေနဲ့လူမှုဆန္ဒနဲ့အညီတိုင်းပြည်ကိုပြုပြင်ဖို့လိုတယ်လို့လည်းပြောဆိုခဲ့တာဖြစ်ပါတယ်။အဖွဲ့အစည်းတန်းရဲ့ဆန္ဒသဘောထားကိုဒီညီလာခံမှာဖွင့်ပြလိုက်ကြပြီ။လူမျိုးအသီးသီးရဲ့ဆန္ဒသဘောထားကိုဒီညီလာခံမှာဖွင့်ပြလိုက်ကြပြီ။တပြည်လုံးလည်းသိနေကြပြီ။ဘာလဲဆိုလို့ရှိရင်ပြည်သူလူထုတရားလုံးကလည်းတီဗီကိုတော့ကြည့်နေကြတယ်။အဲဒါကြောင့်မလို့ဘယ်အဖွဲ့အစည်းကဘလို့ပြောသလဲဆိုတာကိုပြည်သူလူထုအားလုံးသိနေကြပြီ။ဆိုရင်အစိုးရဟာလူထုဆန္ဒမပါဘဲနိုင်ငံတော်ကိုအုပ်ချုပ်လို့မရဘူး။အဲဒါကြောင့်ပြည်သူဆန္ဒနဲ့အညီတိုင်းပြည်ကိုပြုပြင်သွားရမယ်လို့ပြောချင်ပါတယ်။အားလုံးကဖက်ဒရယ်စနစ်ကိုတင်ပြလာတဲ့အပေါ်မှာကွာဟချက်ကတော့အဓိကပေါင်းစည်းရေးဖြစ်ပြီးတန်းတူညီမျှဖို့အတွက်ဆွေးနွေးရမှာလည်းဖြစ်ပါတယ်။ဒီဆွေးနွေးတင်ပြမှုတွေမှာလုံးဝမကြားဘူးတဲ့အကြောင်းအရာတွေသိရတော့ရှေ့ဆက်ပြီးအလုပ်လုပ်ရမယ့်အချက်လက်တွေလည်းရပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ပြောခဲ့သလိုဒါရီယာပြဿနာမဟုတ်ဘဲဖြည့်ရှင်းရမှာဖြစ်တယ်လို့မှတ်ချက်ပေးခဲ့ပါတယ်။ကျွန်တော်ဆွေးနွေးတာတက်ရက်ပဲရှိသေးတာဟုတ်ဗျာ။ဒီတက်ရက်အတွင်းမှာကျွန်တော်အရင်ဆုံးကကြားဘူးခဲ့တဲ့ဟာတွေကိုပြန်ကြားရတာရှိတယ်။မကြားဘူးသေးတာတွေကိုပြန်ကြားရတာလည်းရှိတယ်။အိမ်မတန်မှပေါ်တယ်ကျွန်တော်သတိအချက်လက်ဒီအများကြီးရနော်သတိအချက်လက်ဆိုတာကကျွန်တော်တို့ရှေ့ဆက်ပရမအလုပ်လုပ်သွားဖို့အတွက်အချက်လက်ဒီအများကြီးရဒီဒေါ်စုပြောတယ်လို့ပဲဒါရီယာပြဿနာဖြစ်တယ်ပြဿနာကြီးကကြောက်စရာမဟုတ်ဘူးပြဿနာကြီးကဖြေရှင်းရမယ့်ကိစ္စဖြစ်တယ်နော်ဒီကျွန်တော်တို့ဒီပြဿနာကိုဖြေရှင်းလိုက်လို့ပြဿနာကြီးအကုန်လုံးကုန်သွားပြီလားမကုန်နိုင်ဘူးနောက်ထပ်ပြဿနာကြီးလာအောင်ဒါပေမဲ့ကျွန်တော်တို့ဆက်ဆက်လက်ဖြေရှင်းသွားရမှာပဲလို့ကျွန်တော်ယုံကြည်ပါတယ်နော်